စည်းလုံးညီညွတ်ရေးပါတီရဲ့မင်္ဂလာတောင်ညွတ်မြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်လောင်းတဦးကိုမိဘနှစ်ပါးနိုင်ငံသားမဟုတ်ဘူးဆိုတဲ့အကြောင်းပြချက်နဲ့ရွေးကောက်ပွဲတိုင်းကော်မရှင်ကပယ်ချလိုက်ပါတယ်။ကိုယ်တည်ကြတဲ့နေရာကြီးဒီကိုရွေးတယ်။ကျွန်တော်တို့23နေရာကျွန်တော်တို့ဝင်ရောက်ရှင်းတိုင်ဖို့ဆင်းရဲတင်ခဲ့။အဲလို23နေရာတင်တဲ့နေရာမှာကျွန်တော်တို့တတိယပြင်ကြည့်ရရင်ကျွန်တော်တို့ရဲ့လွှတ်တော်ကိုယ်စားလှယ်တဦးပယ်ခံကိုယ်စားလှယ်လောင်းဒေါ်စနာမြင့်ဟာ2010ရွေးကောက်ပွဲမှာတုန်းကလမ်းမတော်မြို့နယ်ကနေဝင်ရောက်ရှင်ပြိုင်ခဲ့တာဖြစ်ပြီးအခု2012ခုနှစ်ကြားဖြတ်ရွေးကောက်ပွဲမှာမှအပယ်ချခံလိုက်ရတာဖြစ်ပါတယ်။စနာမြင့်ဟာ2010ရွေးကောက်ပွဲကလမ်းမတော်မြို့နယ်မှာတရားဝင်ရွေးချယ်ခံရတယ်ဒီလိုဒီကောင်ရှင်နဲ့ဒီကောင်ရှင်နဲ့ဒီနိုင်ငံတော်ကဖွဲ့စည်းတဲ့ကောင်ရှင်တိုင်းနယ်တို့နဲ့ကြားတာတိုင်းရှင်မှာကြောင်းတော့သိလို့ကြောင်းလို့လို့နေစိတ်ဒီမှာလည်းမကြောင်းဘူးခဲ့အိမ်ဒီမှာလည်းမကြောင်းဘူးဒီပုံရှင်ကြီးပဲเนาะအဲ့တော့ဒေါ်ဆန္ဒမြင့်ရဲ့2010လုံးကရရင်2010ဘာထုံးမရအဲ့ဒါကြီးကတကယ်ပုံဖြစ်ပါဖြစ်ချင်းထောက်ဆရာကြီးပြောကြတယ်နိုင်ငံတကာကမြင်ရင်ပြောဆိုအောင်ဖြစ်ချက်လည်းအများကြီးခက်ခဲရရှိတယ်အဲ့တော့ကျွန်တော်တို့ကပါတီထွက်လဲနေတယ်ပုံပုံကြီးလဲနေတယ်ပြန်ပြီးကျွန်တော်တို့ကခေါင်းကြီးနဲ့စတဒီလုပ်နေသေးတယ်2008ဖွဲ့စည်းပုံခြေခံဥပဒေပုံမှာ120ခါခွေးအရာနိုင်ငံသားဖြစ်တယ်ဆိုရင်လွှတ်တော်ကိုယ်စားလှယ်လောင်းအဖြစ်ဝင်ရောက်အရွေးချယ်ခံနိုင်တယ်လို့ဆိုထားပါဗျ2008ဒီလိုတို့မြန်မာနိုင်ငံတော်ဖွဲ့စည်းပုံခြေခံဥပဒေပုံမှာ120ခါခွေးမှာပါဆိုလို့ကြားတယ်လွှတ်တော်ကိုယ်စားလှယ်အဖြစ်ဝင်ရောက်အရွေးချယ်ခံဖို့ဆိုရင်နိုင်ငံသားမိဘနှစ်ပါးကမွေးရင်အရွေးချယ်ခံမှာလို့ရှိတယ်အဲ့ဒီချက်ပြီးပြီအကြောင်းလို့ဒေါ်စန္ဒမြင့်ဒီနေ့ပြန်ပြီးကျွန်တော်တို့ပြန်ပြီးတော့တောင်းဆိုတာတွေကျွန်တော်တို့ပြန်ယူပါဝင်တာတွေကျွန်တော်တို့တင်ပြတာအဲဒီနေရာတွေကမြန်မာကျွန်တော်ဆက်တင်ပါပါအမြင်ပါလို့เนาะကျွန်တော်ဆက်တင်တာအဲဒီဒီပတ်တလီယာပြပြောရင် Supreme Law of State နိုင်ငံတော်ရဲ့ပင်မအခြေခံဖြစ်တဲ့ဒီအခြေခံဥပဒေမှာဒီလိုစုလုပ်ထားတဲ့အကြောင်းဘောဆန္ဒမြင့်ဒီနိုင်ငံသားမိဘနှစ်ပါးကမွေးတဲ့ပုဂ္ဂိုလ်ဖြစ်တဲ့အကြောင်းဒီလိုပြောဝင်ခုလိုဖြစ်ပေါ်နေတဲ့ပြဿနာအပေါ်ဖွဲ့စည်းပုံခြေခံဥပဒေကိုပြင်ဆင်ရမလားရွေးကောက်ပွဲကော်မရှင်ဥပဒေကိုပဲပြင်ဆင်ရမလားဆိုတာဟာမေးခွန်းထုတ်เสียဖြစ်လာတယ်လို့ရန်ကုန်တိုင်းဒေသကြီးပါတီကော်မတီဥက္ကဋ္ဌဦးခင်မောင်တင်းကဆိုပါတယ်ဟိုမှာဒီရွေးကောက်ပွဲဥပဒေသွားပြီးတော့သူက contradict ဖြစ်เนาะဆောင်းပြောတယ်တစ်စိမ်မှလည်းမညီဘူးလွဲပြီလွဲတဲ့အခါကျရင်ဘယ်အောင်ပြင်မလဲကျွန်တော်တို့ကဒါပြီးဖွဲ့စည်းပုံခြေခံဖွဲ့စည်းပုံခြေခံဥပဒေကိုကျင့်ရင်အဲ့ဒီတိုင်းများသိတဲ့အတိုင်းအရေးအတွက်ဒီအချိုးအစားတွေအများကြီးပဲဟိုကောင်ရှင်ဥပဒေဆိုတာတော့လွယ်လယ်သူကအပေါ်နယ်လုပ်ပြီးဒီကနေ့တင်သွားဒါကြောင့်ကျွန်တော်တို့ကအဲ့ဒီမေးခွန်းလေးမေးချင်ပါဘယ်ဥပဒေကိုပြင်ပြီးတော့မြန်မာနိုင်ငံမှာဝင်ရွေးမယ်လွှတ်တော်ကိုယ်စားလှယ်တွေဒီဖွဲ့စည်းပုံခြေခံဥပဒေကိုကြည့်ပြီးရွေးရမလားဒါမှမဟုတ်ရွေးကောက်ခွင့်ဥပဒေဆိုင်ရာအဲ့ဒီချက်လက်ကိုရွေးရမယ်နောက်တစ်ခါဥပဒေစကားရထပြောရရင်နိုင်ငံတကာနိုင်ငံမှာနိုင်ငံသားဆိုတာအခွင့်အရေးနှမျိုးမရှိတာအဲ့တော့အခုကတော့ဖွဲ့စည်းပုံခြေခံဥပဒေမှာရရှိတဲ့အခွင့်အရေးကတစ်မျိုးရွေးကောက်ပွဲဆိုင်ရာဥပဒေမှာပေါ်ပြထားတဲ့နိုင်ငံသားရဲ့ရရှိတဲ့အခွင့်အရေးကတစ်မျိုးဒါကြောင့်နိုင်ငံသားလို့ definition ဖွင့်ထားပါလိမ့်မယ်ရရှိတဲ့အခွင့်အရေးတစ်ခုလွဲနေပါဒါကိုနိုင်ငံတော်ကပြန်တက်မှတ်ဖို့လိုပါတယ်ကျွန်တော်တို့လွှတ်တော်ကိုယ်စားလှယ်အခြေအနေတွေကိုလည်းကြံလည်စဉ်းစားပြီးဖို့လိုတယ်ဆိုတာကိုကျွန်တော်တို့ဒီတော်သူရွေးချယ်ပေါ်ရဲ့ကော်မရှင်ကြီးကိုတက်ပါကိုယ်စားလှယ်လောင်းဒေါ်စန္ဒမြင့်ကတော့အခုလိုပယ်ချခံလိုက်ရတဲ့အပေါ်ကိုပိုင်နိုင်ငံသားကပ်ပြားတွေတရားဝင်ဟုတ်မဟုတ်ဆန်းစစ်ကြဖို့တက်ရောက်လာတဲ့သတင်းတောက်တွေကိုတိုက်တွန်းလိုက်ပါတယ်လက်ရှိနိုင်ငံသားကပ်ခံဆောင်တဲ့လူဟာနိုင်ငံသားမဟုတ်ဘူးဆိုရင်ဘလို့လူကိုလည်းဘလို့ကပ်ခံဆောင်ပြီးတော့ဘလို့မျိုးလူမှနိုင်ငံသားလို့သတ်မှတ်ပါတယ်ဆိုတာလည်းကျွန်မအရင်သိချင်ပါတယ်ဆိုဆိုရအူလက်ရှိဒီတမလာရောက်ခဲ့လာရောက်နေတယ်ပေါ့နော်တင်းအဒီရာတွေများအဒီရာရှင်နေတယ်ပေါ့နော်ကိုယ်တိုင်လက်ရှိခံဆောင်တာလည်းနိုင်ငံသားကလည်းနိုင်ငံသားခေါ်နေရကတော့ဟုတ်ရဲ့လားဆိုတော့ပြန်ပြီးတော့ဆက်ဆဲဆွေးရှင်ပါလေပေါ့နော်အဲ့ဒီရာတွေတော့ကျွန်တော်အဓိကလာပြောချင်ပါလေနိုင်ငံသားကပြားခံဆောင်ထားပေမဲ့အခုလိုလွတ်တော်ကိုယ်စားလှယ်လောင်းပယ်ချခံရတဲ့ပြဿနာအပေါ်ဥပဒေနဲ့ညီညွတ်တဲ့ဆောင်ရွက်ချက်ဟုတ်မဟုတ်တာဝန်ရှိတဲ့သူတွေအနေနဲ့ပြန်လည်ဆန်းစစ်ဖို့တိုင်းရင်းသားစည်းလုံးညီညွတ်ရေးပါတီကတောင်းဆိုထားတယ်လို့သိရှိရပါတယ်ရှင်